ဒီနေ့တော့ internet ပေါ်ကရေစရာလွဲများကိုစူးစိတင်ဆက်ပေးသွားမှာဆိုတော့ဒီစကားတွေရှင်းမနေတော့ဘဲကျွန်တော်ဆက်လိုက်အောင်ပါခင်ဗျာ အနည်းဆုံးတော့ဖုန်တွေမထတော့ဘူးပေါ့ကားကလှုပ်တော့မသွားဘူးဆိုတော့ဟမ်ဘရိတ်ဆွဲထားတာမဟုတ်ပဲကြောက်ချထားတာများလား22နှစ်သက်တမ်းရှိတဲ့ Jeeves Ryan Salute အရက်ကဘယ်လိုရတာရှိလဲသိကြပါသလားတခြားတယောက်ယောက်ကိုမေးရမယ်ထင်ပါလိမ့်ဒီလူတွေကတော့ဘီယာနဲ့ရေချိုးနေရပါပြီလေပါရှင်နဲ့လေးပြတ်သွားတဲ့လူတွေဘယ်သူကိုပို့ပြီးတနာမိပါဒလဲလေထဲမှာလေရင်စီထည့်တဲ့အစီအစဉ်ကမအောင်မြင်ခဲ့ပေမဲ့လေရင်မှုကိုတော့ချီးကျူးပေးချင်ပါလိမ့်။ကားစီတိုင်းကြီးတော့မတည့်တဲ့လူရှိနေတာကြောင့်ပါ။ဒီလူရဲ့ဘဝကပိုပိုပြီးတော့ဆိုးလာတော့မှာပါ။ Wow!ဒီထိုင်ကုန်တဲ့ laptop ကကွက်တီကျနေပြီပဲပြီးပြည့်စုံမှကြိုက်တဲ့လူတွေအတွက်တရင်ဆိုးတစ်ခုရှိပါသေးတယ်ဒီညာကြီးရှင်လမ်းကြမ်းမောင်းရင်ဘယ်လိုဖြစ်မလဲဆိုတာသိချင်ပြီပါလေAí sim, motora. Bebê! Aí sim! Vai, fica de frente. Vem, vai, vem, vai, vem. Vai no barranco aqui, ó. ဒီနှစ်ယောက်ကတော့သူများကိုတွားရီမိတာနောက်ထားရနေတော့ပါပြီဒီဂီတသမားကတင်းနစ်သွားတဲ့လူကိုပြောင်းနေတယ်လို့ပါပဲအခုလိုကားအတွက်ဒီလောင်ကြိုင်းကသေးလို့နေပါလေတထေးရောက်လာလို့အလုံးလုံးချင်းအောင်ဆောင်းလိုက်ရတော့ခါပြပွဲအတွက်အကုန်စင်နေဖြစ်နေပါပြီဂျူးတဆိုင်ထွက်သွားလိုက်အောင်ပါပဲဒီမြေရုဆက်မောင်းသမားထက်အဖြစ်ဆိုးတဲ့လုံဖို့ကိုင်ပတ်ရှိနေပါလေသူကမှကဒါလေးရထားပါသေးတယ် Dacto 3 game ကိုစော်ဘူးရင်ဒီလူကိုနားလည်မှာပါကပ္ပကင်တစ်ခုလုံးမှာဈေးအကြီးဆုံးကားကိုမှ
ရွေးပြီးတိုက်မိခဲ့တာပါ Can you guess how much the repairs will cost? ပုံမှန် highway တစ်ခုကိုဇွန်ဘီရိုက်ကွင်းဖြစ်ပြောင်းလဲနေဖြစ်ပါလေ Oh, let's go! Everybody, heads up in the clear. We have rigs moving. Everybody be safe, yeah?ဒီလူတွေကမီးလောင်ပြီးတော့အငွေတွေပို့ထွက်လာတော့မှအနာကိုပို့ပြီးကတ်သွားခဲ့တာဆိုတော့အထောက်အံ့ဩစရာကောင်းပါလေ။အရင်မှရအောင်လေရက်ပြမယ်ဆိုပြီးလေလုံးထွားမိခဲ့ပုံရပါလေ ဒီကားပိုင်ရှင်အတွက်တော့လေကောင်းတရက်မဟုတ်ခဲ့ပါဘူးဒီမှာပြေးလာနေတာသူပါပဲဆောင်းလို့ရေးကုမ္ပဏီကိုတိုင်ကြားရမယ်အကြောင်းပြချက်ရပါပြီဒါပေမဲ့သူတို့ကအိမ်ကိုရေးလဲကောင်းမှာတော့မဆောက်ခဲ့ကြပါဘူး။ဒီအချိန်လေးကိုဘယ်လိုကင်တွယ်မလဲမသိပေမဲ့ In bees. And that Saturday, the bees covered the car. အကူကြီးလုံးဝမတောင်းသင့်တဲ့လူတယောက်ကိုတော့သိထားပါလိမ့်မယ်။ဒါပါမောင်းလာရင်းနေ။ Why you give it to the dog? တရုတ်မှာတော့ရာသီဥတုကြောင့်မြို့နေလူတဝက်လောက်ကန့်ဆိုးမှုကြုံသွားရပါလိမ့ဒီတကားကိုဘယ်သူတက်ခဲ့လဲမသိပေမဲ့ရေဖိုက်တက်စင်တဲ့အလုပ်ကိုပြောင်းတင်ပါလိမ့်တန်ရှင်းရေးကအနည်းဆုံး2ရက်လောက်လောက်ရမှာဆိုတော့2ရက်ကျော်လောက်ကန်ဆိုးအောင်မဲ့ပုံပါပဲဟုတ်ကဲ့ပါဒီနေ့ရဲ့အင်တာနက်ပေါ်ကရည်စရာလွဲများတင်ဆက်ပေးခြင်းကိုဒီမှာလေးညှနာခြင်းပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်